င်္ဂလာပါရှင် My Style မြန်မာရဲ့စေရုအချောင်းအစစင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ချစ်စရာကောင်းတဲ့အမူအရာနဲ့ရောခက်တဲ့ချေအမူအရာနဲ့ရောပိတ်သက်တွေရဲ့အားပေးချစ်ခင်မှုကိုရရှိထားတဲ့ဆိုရီဂျီနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်အခုလက်ရှိထုတ်လွှင့်ပြသနေတဲ့ It's okay to not be okay ဆိုတဲ့ဇာတ်လမ်းတွေမှာလေခက်ချေလေးနဲ့စိတ်တရားရရှိထားတဲ့အမျိုးသမီးတစ်ယောက်ရဲ့စိုက်ကိုဆက်ဆက်အမှုရာတွေကိုမြင်တွေ့ရမှာဖြစ်ပြီးတော့သူရဲ့တရုပ်ဆောင်မှုတွေအမှုရာတွေကိုပရိသတ်တွေကပို့ပြီးတော့ချစ်ခင်အားပေးနေကြတာဖြစ်ပါတယ်နော်ဆိုရီဂျီကို1990ပြည့်နှစ်ဧပြီလ6ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမမွေးဖွားခဲ့တာဖြစ်ပြီးတော့အသက်30ရှိပါပြီအရှက်မြင့်ကတော့တတမ68မီတာရှိပြီးတော့သွေးမျိုးစားကတော့အိုပါငယ်တုန်းကရောင်ဝန်းအလဲတန်းကျောင်းနဲ့ရောင်ရှင်းအထက်တန်းကျောင်းမှာတက်ရောက်ခဲ့ပါတယ်။နောက်တော့ Journalism ဘာသာရပ်နဲ့ Spain နိုင်ငံမှာတက္ကသိုလ်တက်ရောက်ခဲ့တာဖြစ်ပါတယ်။ဆိုကအခုလိုမျိုးမင်းသမီးမဖြစ်ခင်မှာတရင်းချင်ညာသူတူဖြစ်ချင်းခဲ့တာပါ။ဒါပေမဲ့သူမရဲ့ Management Company ရဲ့ CEO ဖြစ်သူရဲ့တိုက်တွန်းမှုနဲ့အတူ KS Telecom ကြော်ညာမှာ2013ခုနှစ်ကပါဝင်ခဲ့ပါတယ်။အဲ့ဒီနှစ်မှာပဲသရုပ်ဆောင်အဖြစ်ပထမဆုံးပွဲဦးထွက်ခဲ့တာပါအခု2020မှာတော့ Kim So Hoon တို့ Kim Se Ron တို့ရှိတဲ့ Go Medalist Agency နဲ့လက်မှတ်ရေးထိုးထားပါတယ်အဲ့ဒီ agency နဲ့အတူအခုလက်ရှိထုတ်လွှင့်ပြသနေတဲ့ It's okay to not be okay ဆိုတဲ့ဇာတ်လမ်းတွေမှာပါဝင်ထားပါတယ်နော်လက်ရှိမှာတော့ dating နဲ့ပတ်သက်လို့ဘာသတင်းမှမကြားသေးပါဘူး။အခြားမီဒီယာတွေကလည်းသူမရဲ့ dating သတင်းတွေကိုကောလာဟာရာမျိုးရေးသားထားတာမျိုးလည်းမရှိပါဘူးနော်။သူမရဲ့ personal ကိစ္စတွေကိုတူတူသိသိလေးနှစ်တက်သူဖြစ်ပါတယ်။ဒါကတော့အခုလက်ရှိထုတ်လွှင့်ပြသနေတဲ့ It's okay to not be okay ဆိုတဲ့ဇာတ်လမ်းတွေမှာစိတ်တရားရရှိထားတဲ့အမျိုးသမီးတစ်ယောက်ရဲ့စိုက်ကိုဆက်ဆက်အမှုရာတွေလှုပ်ချင်တာကိုစူတူရုပ်လုပ်တတ်တဲ့စာရေးဆရာမတစ်ယောက်ဖြစ်တယုတ်ဆောင်ထားတယ်။ဆိုရင်ချင်းနဲ့ပတ်သက်လို့ပရိသတ်တွေစိတ်ဝင်စားမယ့်အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးတော့မှာမို့လို့ဆက်မှတ်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။